မင်္ဂလာပါခင်ဗျာ ARI Magazine ကပတ်စင်တင်ဆက်နေတဲ့ Deadline ARI အစီအစဉ်ဖြစ်ပါတယ်ကျွန်တော်ဒီတစ်ပတ်မှာတော့မကြာသေးမီကချင်းပိုင်မှာကျင်းပသွားတဲ့ UNFC ညီလာခံမှာ KNU အဖွဲ့ကရပ်ဆိုင်းကြောင်းကြေညာပြီးတဲ့နောက် KNU ဖွဲ့တွင်းသဘောထားကွဲလွဲမှုတွေအဲ့ဒီအတဆင့်တနိုင်ငံလုံးဆိုင်ရာအဖြစ်ကရပ်ဆိုင်းနဲ့ငြိမ်းချမ်းဖြစ်စေနေမှာဘယ်လောက်ထိရိုက်ခတ်မလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်သုံးသပ်ဆွေးနွေးသွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARI Magazine ရဲ့သတင်းတော့လင်းသပ်ဖြစ်ပြီးကျွန်တော်တို့ဒီပါဝင်ဆွေးနွေးမဲ့သူတွေကတော့ ARD ဝိုင်းတော်သားတွေဖြစ်တဲ့ကိုကျော်ခနဲ့ကိုရန်ပိုင်တို့ပဲဖြစ်ပါတယ်နော်ကိုကျော်ခနဲ့ကိုရန်ပိုင်တို့ကြီးကျွန်တော်တို့ဒီပြီးခဲ့တဲ့ရပ်ပိုင်တွင်ကပဲထိုင်းနိုင်ငံချင်းမိုင်မြို့မှာတိုင်းရင်းသားတွေစုစည်းပြီးတော့ဖွဲ့စည်းထားတဲ့ UNFC လို့ခေါ်တဲ့တိုင်းရင်းသားများဒီကောင်စီပေါ့လေ Federation ကောင်စီပေါ့ဆိုတော့အဲ့ဒီ UNFC ရဲ့ပထမဆုံးညီလာခံကိုကျင်းပခဲ့ကြတာအဲ့တော့ဒီညီလာခံကလည်းပဲ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတုံ့တက်မှုတွေလုပ်ဖို့ဆွေးနွေးဖို့ဒီပြင်ဒီ UNFC အဖွဲ့ထဲမှာအဖွဲ့ဝင်တွေတာဝန်ရှိသူတွေကိုပြန်လည်ရွေးကောက်ဖို့ပေါ့ဒါကျင်းပခဲ့တဲ့ညီလာခံပေါ့လေအညီလာခံကိုပြီးခဲ့တဲ့လောက်ကုန်ပိုင်းကနေစပြီးကျင်းပပြီးတော့အဖွဲ့ဝင်ပေါင်းများစွာနဲ့တက်ရောက်တဲ့သူတွေပေါ့လေပြည်တွင်းပြည်ပသူတွေပါတက်ရောက်လာကြတာအလုံးမောစုစုပေါင်း100လောက်တက်ရောက်ခဲ့ကြပါတယ်အဲ့လို100လောက်တက်ရောက်ခဲ့ကြတဲ့ UNSC အစည်းအဝေးညီလာခံကြီးကနေပြီးတော့ဒီမထင်မှတ်ဘဲနဲ့ဒီ KNU အဖွဲ့ကိုယ်စားလှယ်တွေကညီလာခံကြီးကထွက်သွားတယ်လို့ကြားရတယ်ခင်ဗျာဆိုတော့ဒီဟာနဲ့ပတ်သက်ပြီးကိုရမိုင်ဘယ်လိုအခြေအနေရှိလဲခင်ဗျာဒီ UMFC ဆိုတာတော့ညီညွတ်သောတိုင်းရင်းသားများတိုင်းရင်းသားလူမျိုးများကောင်စီပေါ့ဒီကောင်စီကနေပြီးတော့ UMFC ရဲ့ပထမဆုံးအချိန်ဒါထူးထူးခြားခြားချင်းပိုင်မှာလာပြီးကျင်းပါတယ်ပထမကျင်းပါတာပေါ့ဒါပထမဆုံးညီလာခံပေါ့အဲ့ဒီမှာပဲကျွန်တော်တို့ဒီအင်အားကြီးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်တဲ့ KNU ကဒီဥက္ကရာမတူစေဖို့ကိုတိုင်ဥဆောင်ပြီးတော့ကိုယ်စားလှယ်အဖွဲ့တွေညီလာခံထွက်ခွာသွားတယ်ပေါ့ဒီညီလာခံနားတဲ့အချိန်ဆာပြီးတော့မတက်ရောက်တော့ဘူးဘာကြောင့်ဒီညီလာခံထွက်ခွာသွားရလဲဆိုတော့ဒီ KNU ကဒီညီလာခံနဲ့ပတ်သက်လို့မှာညီလာခံမှာပေါ့ဒီ UMFC နဲ့ပတ်သက်လို့သူစာရန်စောင်းတင်တယ်စာရန်ကတော့ဒီ UMFC ရဲ့ပြုပြင်ပြောင်းလဲရေးတွေပေါ့ UMFC ပြုပြင်ပြောင်းလဲရေးတွေကိုသူတို့ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းမြတ်ဒီလက်ရှိအခြေအနေနဲ့ကိုက်ညီတဲ့ပြုပြင်ပြောင်းလဲမှုမလုပ်ဘူးဆိုရင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ပူးပေါင်းပါဝင်မှုထိခိုက်မှာဖြစ်တဲ့အတွက်ဆိုပြီးသူကစာရန်စောင်းတင်တယ်အဲ့ဒီစာရန်နဲ့ပတ်သက်ပြီးတော့သူတို့သဘောထားကွဲလွဲကြတယ်အခြေအနေမဆွေးနွေးနိုင်တဲ့အတွက်ကြောင့်ဒီဘိုးချုပ်မူတူစေဖို့ဥဆောင်ပြီးတော့ဥက္ကရာဥဆောင်ပြီးထွက်ခွာသွားတယ်လို့သိရတယ်အဲ့နောက်ဘက်မှာလည်းသူကဒီလိုထွက်ခွာရင်ကြောင်းရင်နဲ့ပတ်သက်ပြီးတော့အဲ UMFC အဖွဲ့ဝင်ဖြစ်ကနေပြီးရက်ဆိုင်တယ်လို့ဆိုပြီးတော့သူကချိန်ညာရဲဆောင်နဲ့ထုတ်လိုက်သေးတယ်ဗျ။အဲချိန်ညာချက်မှာအချက်၅ချက်ပါတယ်။သူတို့ကဒီဟာကိုအကြံပြုစာရမ်းနဲ့ပတ်သက်ပြီးတော့အကြံပေးချက်တွေပူပေါင်းဆောင်ရွက်မှုနဲ့ပတ်သက်ပြီးလုံဆောင်ရမယ့်အကြံပေးချက်တွေပါဝင်တယ်။ဒီပေါ်မှာအခြေလက်ဆွေးနွေးကြတယ်။ဒါနဲ့ပတ်သက်ပြီးတော့ဟိုဟာမဖြစ်တဲ့အတွက်ကြောင့်သူထွက်ခွာသွားတယ်။နောက်တစ်ခုကဒီအဖွဲ့အစည်းတစ်ခုကနေပြီးတစ်ခုတည်းကနေပြီးချုပ်ချာအာဏာပိုင်မှုကိုထိခိုက်မဲ့ဖွဲ့စည်းလုံဆောင်မှုတွေကို KNU နဲ့လုံးဝလက်မခံဘူးဆိုတာလည်းပါဝင်နေဗျ။အဲ့ဒီလိုသူ့ရဲ့ဘုကျုံမူတူရဲ့ဒီကြီးညာချက်ထွက်လာပြီးမကြခင်မှာပဲဒုတိယဥက္ကဋ္ဌဖြစ်တဲ့ဒီနော်စီပိုရာဆိုင်ရလဲကြီးညာချက်တစ်စောင်ပြန်ထုတ်တယ်။သူကတော့ဒီပုံမှာဝန်းနေတယ်ပေါ့။ဒီလိုဖြစ်တဲ့ဖြစ်ပုံမှာဒါပေမဲ့တပ်ပေါင်းစုအနေနဲ့ဆက်လက်လုံဆောင်သွားဖို့ KNU နဲ့မှဆက်လက်ပြီးတော့သူဆက်လက်လုံဆောင်သွားမယ်လို့ပါရှိတယ်ဗျ။သူတို့အဲ့တော့ကြီးညာချက်ကတော့အဲ့ဒီမှာဆိုလို့ရှိရင်သူကပါလဲဆိုတော့ဒီသူတို့ပညာချက်ထုတ်ပြီးတဲ့ပညာချက်ထုတ်ပြီးတာနဲ့တခါတည်းမှာပဲသူတို့ရဲ့ကိုယ်စားလှယ်တွေကိုဒီဟို UNFC စီဝေးကနေပြီးတော့ပြန်ပြီးရုပ်သိမ်းလိုက်မယ်နောက်လာမဲ့ဟိုစီဝေးတွေမှာလည်း UNFC စီဝေးတွေမှာ UNFC ရဲ့လှုပ်ဆောင်မှုတွေမှာသူတို့ကိုယ်စားလှယ်တွေလည်းဆေးလွတ်တော့မှာမဟုတ်ဘူးဆိုပြီးတော့အဲ့မှာပြောထားတယ်တွေ့တယ်ဗျာဟုတ်လို့ယာယီလို့လည်းတချို့ကပြောကြတယ်ပေါ့ဒါပေမဲ့သူတို့ချင်းချင်းကြားထဲမှာတော့ပြန်ညှိကြအောင်မယ်လို့တော့ဆမန်ဒေါ်စီပိုရာဆိုင်ရဲ့ကျညာချက်အရာတည်ရတယ်ပေါ့ဗျာဆိုလိုတဲ့သဘောတော့အခုကျညာချက်မှာကျညာချက်ကနှစ်ဆောင်ထွက်လာတာပေါ့လေဥက္ကဋ္ဌရဲ့ KNU ဥက္ကဋ္ဌရဲ့ကျညာချက်ရဲ့ဒီ KNU ဒုဥက္ကဋ္ဌရဲ့ကျညာချက်နှစ်ဆောင်ထွက်လာတယ်အဲ့တော့ UNFC တွေကနေ KNU ကနေပြီးတော့ဖွဲ့ဝင်ဖြစ်နေရပ်ဆိုင်းနေဆိုပြီးတော့ဖြစ်တယ်ဆိုတော့ဒီလိုမျိုးဒီလိုဖွဲ့ဝင်ဖြစ်ကရပ်ဆိုင်းမှုတွေနဲ့သဘောထားကွဲလွဲမှုတွေပေါ်မှာဘလို့ဝေဖန်မှုတွေရှိတယ်လဲကိုကျော်ကလေးဒီကိစ္စဖြစ်သွားပြီးတဲ့နောက်ပိုင်းမှာဒီသူတို့UNFC ညီလာခံဒီစာနှစ်ဆောင်ပြိုင်လူပို့လာတယ်ပေါ့လေဒီဟိုဥက္ကရာမူဒူစီဖိုးရယ်ဒီဒူဥက္ကရာနော်စီဖိုးရာစင်ရယ်တယောက်တစ်ဆောင်စီပို့လာတယ်နှစ်ဆောင်လုံးကမတူဘူးပြတစ်ဆောင်ကဟိုမူဒူစီဖိုးရယ်စာကသူရက်ဆိုင်လိုက်တယ်ဒီ UNFC အဖွဲ့ဝင်ဖြစ်ကနေပြီးတော့ရက်ဆိုင်လိုက်တယ်ဆိုတာကိုပို့တယ်
အဲ့ဒီရက်ဆိုင်လိုက်တာနဲ့တပြိုင်တည်းမှာသူတို့ကိုယ်စလဲတွေကိုလည်းရုပ်သိမ်းလိုက်မယ်နောက်လည်းမလွတ်တော့ဆိုတော့တခါတည်းအပြတ်ပို့တဲ့သဘောမျိုးယာယီဆိုတဲ့သုံးနှုန်းတော့မပါဘူးပြအဲ့ဒီထဲမှာကြတော့ဒါပေမဲ့နောက်ကပို့ပို့လာတဲ့ဒီ Nosifora ဆင်ရဲ့ဟိုစာထဲမှာကြတော့ तू ကအခုညီနိုင်လို့မရတဲ့သဘောထားကွဲတဲ့လွဲမှုတွေအပေါ်မှာ तू ကတောင်းပန်တယ်ပေါ့ကင်ဟိုကန်ယူကိုစားတောင်းပန်တယ်ဒါပေမဲ့သူ့ရဲ့စာထဲမှာတွေ့ရတာက तू ကဒီတက်ပေါင်းစုနဲ့အတူတူသူကသွားကျင်တယ်ဆိုတဲ့သဘောမျိုးကျမနော်စီဖိုးရဆိုင်ကပြောထားတယ်ဗျဆိုတော့အဲ့ဒီမှာတင်သူတို့ကသဘောထားကွဲလွဲနေပြီဆိုတော့ဟို can you တဖွဲ့ထဲမှာတင်သဘောထားဟိုသဘောထားနှစ်ရက်ဖြစ်သွားဗျဆိုတော့အဲ့နှစ်ရက်ဖြစ်တဲ့ဟာပေါ်မှာဟိုတခြားလူတွေကမြင်ကြတာဟာဒါ can you အဲမှာသဘောထားကွဲလွဲမှုတွေရှိနေပြီဆိုပြီးတော့မှဝေဖန်ကြတယ်ဗောလေဒီအပေါ်မှာငကိုတဲ့ can you ကလည်းအတွင်းထဲမှာအတွင်းကျိတ်ဟိုသဘောထားကွဲနေတဲ့အနေထားတွေဖြစ်တယ်အဲ့ဒီပုံမှာမှလူတွေကမြင်တာကဟိုလေးလာဆောင်ကြည့်တဲ့လူတွေမြင်တာအကင်းညနှချမ်းကွဲတော့မလားဆိုတဲ့သဘောမျိုးပေါ့လေ။ဟိုတချို့ဆိုလို့ရှိရင်ဘလောက်ကြီးပြောလဲဆိုရင်အစိုးရနဲ့ငញ្ញမ်းကြီးလုပ်နေတဲ့လုပ်ငန်းစဉ်တွေပေါ်မှာကန်ယူရဲ့ခြေလှမ်းတွေကလိုအပ်ထားတဲ့ခြေလှမ်းတွေတောင်ကျွတ်နေတယ်လို့ပြောနေတယ်။ဟိုခုလာမဲ့အပြစ်တနိုင်ငံလုံးဆိုင်အပြစ်ခတ်ရေးဆိုင်မှာ KNU ကအရင်ဆုံးထိုးမယ်ဆိုပြီးတော့အနေထားမျိုးတွေတောင်ထွက်နေတိတ်ပြီးသဘောလွယ်တယ်ဆိုပြီးတော့မှ KNU ကအစိုးရရဲ့အိတ်ထောင်တွေကိုရောက်နေပြီလားတချို့ကောင်းဆောင်နေတာအဲ့လိုမျိုးပြောတယ်။ဒါပေမဲ့တစ်ဖက်မှာရှိနေတဲ့KNU ထဲမှာရှိနေတဲ့တချို့အဖွဲ့တွေကဟိုသူတို့ဒီတက်ပေါင်းစုတွေစုပြီးတော့တောင်းဆိုထားတဲ့ပေါ့လေဟိုတိုင်းသားတွေအတွက်ကိုပိုင်ပြဋ္ဌာန်းခွင့်နဲ့ဟိုဖက်ဒရယ်ပြည်ထောင်စုအဖြစ်ကိုခိုင်ခိုင်မာမာယက်တည်နိုင်တဲ့အနေအထားမျိုးရောက်မှလက်မှတ်ထိုးမယ်ဆိုတာမျိုးရှိတယ်အဲ့ဒီမူကလည်းသူတို့ထဲမှာနှစ်ဖွဲ့ကွဲနေပေါ့လေအဲ့ဒါနဲ့ပတ်သက်ပြီးတော့လူတွေအမျိုးမျိုးထင်ကျေးပေးပြီးတော့မှဟိုပြောနေကြတာပေါ့ KNU နှချမ်းကွဲတော့မလားဆိုတဲ့ပုံစံမျိုးတွေပေါ့လေအဲ့လိုမျိုးဆိုရင်လည်းအတန်တွေအများကြီးထွက်နေကြဒါပေမဲ့သူတို့ပြောတာကဒီ KNU ကဒီအဖွဲ့ကိုနှချမ်းအကွဲမခံဘူးပေါ့နော်သူတို့အနေနဲ့ဒါကိုညှိနှိုင်းဆွေးနွေးမယ်ဆိုတာလည်းပြောလို့မလားဒီဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဗျအခုသူတို့ကတော့အတက်နိုင်ဆုံးတော့ဟိုညှိနှိုင်းဆွေးနွေးကြမယ်ပေါ့လေအဲ့လိုမျိုးပြောတာ UMFC ဆိုတာဒါနောက်မှပေါ်လာတာပေါ့နော် KNU ဆိုတာဟိုတုန်းကရှိတဲ့အတွက်ကြောင့်ဒါဒီကိစ္စနဲ့ပတ်သက်လို့တော့ KNU နှချမ်းအကွဲမခံနိုင်ဘူးလို့သူတို့ခေါင်းဆောင်တွေကပြောကြပါတယ်အဲ့တော့ဆိုတော့ဒီဥစ္စာက KNU ဖွဲ့တဲ့မှာဒီဟာနဲ့ပတ်သက်ပြီးတော့ပြန်လည်ဆွေးနွေးမယ်ပေါ့လောလောဆယ်မှာတော့ဒီ UNSC ဖွဲ့တဲ့ကနေ KNU ကလောလောဆယ်ရပ်ဆိုင်သွားပြီအကူစနေလေးလည်းရုပ်သိမ်းသွားပြီဆိုတော့ဒီလိုရုပ်သိမ်းသွားတယ်ဆိုတဲ့အခါကျတော့တစ်ဖက်မှာဒီတနိုင်ငံလုံးဆိုင်အပြစ်ကရစေးဖော်ဆောင်နေတဲ့လုပ်ငန်းတွေရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီ KNU ခေါင်းဆောင်တယောက်ဖြစ်တဲ့ဒီ Broker Two ဆိုလို့ရှိရင်တိုင်းသားလက်နက်ကိုင်ဖွဲ့စည်းရေးစုဖွဲ့ပြီးအစိုးရနဲ့စကားပြောဖို့ကိစ္စရှိနေတယ်အဲ့ဒါက NCCT လို့ခေါ်တဲ့ဒီအဖွဲ့အစည်းကိုအစိုးရနဲ့ဒီငင်းငင်းကိစ္စတွေအပြစ်ကရစေးကိစ္စတွေပြောကြဆိုကြမှာဆိုတော့ဆိုတော့အဲ့လိုကိစ္စမျိုးတွေမှာကြာလို့ရှိရင်ဒီလိုမျိုးဒီ KNU ကနေပြီးတော့ UNFC တွေကနေပြီးတော့အဖွဲ့ကဝင်ဖြစ်ကရဆိုင်သွားတဲ့ကိစ္စ KNU ဖွဲ့ချင်းချင်းနဲ့မှာပဲဒီသဘောထားမတူညီတဲ့ကိစ္စရဲ့အကြောင်းဒီ NCCT တဲမှာဘယ်လောက်ထိဖြစ်မလဲအစိုးရနဲ့အပြစ်ကရစေးကိစ္စတွေမှာတော့အထိကိုက်သွားမလားတော်တော်များများဝေဖန်တာတွေကစိုးရိမ်မှုတွေများလာပြီဆိုတော့တနိုင်ငံလုံးဆိုင်ရာအပြစ်ကရစေးတွေပေါ်မှာတော့ဘယ်လောက်ထိဖြစ်လာမလဲမှာတစ်ဖက်ကပြောမယ်ဆိုရင် KNU နေနဲ့ကပြောနေကြတာတွေရှိရဲ့ဒီအခု UNFC တွေကနေပြီးတော့တီးကြအပြင်ထွက်လိုက်ပြီးတော့မှအစိုးရနဲ့ပြစ်ကတ်ရစဲရေလောက်ရတာပို့ပြီးတော့အစီအမံနမို့ဆိုရင်သူတို့ကလက်မှတ်ရေးထိုးရေးကိစ္စတွေမှာဒီ UNFC ဆိုတဲ့တပ်ပေါင်းစုပါနေတပ်ပေါင်းစုမူနဲ့သွားမယ်နေရာတွေမှာတနိုင်ငံလုံးဆိုင်ရာပြစ်ကတ်ရစဲရေဒီလက်မှတ်ထိုးရေးကိစ္စမှာဟလာသူတို့နေနှောင့်နှေးမှုတွေရှိနေတယ်ဆိုတဲ့ဝေဖန်မှုတွေလည်းရှိနေတယ်ဆိုတော့ဘလောက်တီဒီ NCCT ရဲ့လုပ်ငန်းစဉ်တွေပေါ်မှာရော KNU ကိုယ်စားလှယ်နေနဲ့လိုက်ပါနာမှုရှိမလားဒါမှမဟုတ်လို့ရှိရင်တနိုင်ငံလုံးဆိုင်ရာပြစ်ကတ်ရစဲရေကိစ္စတွေကိုဘလောက်တီကျွန်တော်တို့ရက်ကတ်သွားမယ်လို့မျှော်လင့်ထားတယ်ဒါတွေဘလို့ဝေဖန်နေကြတယ်လေပေါ့ KNU နေနဲ့ဒီဟာမှာဟိုခွဲထွက်သွားတဲ့အတိုင်းတာမှာပေါ့လေဒီသူတို့ပြော NCCD ခေါင်းဆောင်တွေပြောတာလဲဒီသူတို့ဒီလိုမျိုးအခုလို့ဒီရက်ဆိုင်သွားပြီမဲ့ဒီဟိုဟာတော့လုံးဝထိခိုက်သွားမှာမဟုတ်ဘူးပေါ့လေဒီ NCCD နဲ့အစိုးရနဲ့လှုပ်ဆောင်နေတဲ့ဒီငញ្ញမ်းရေးလုပ်ငန်းစဉ်တွေမှာတော့ထိခိုက်မှုရှိမသွားနိုင်ဘူးဒါကို KNU ခေါင်းဆောင်တွေကိုယ်တိုင်ကလည်းအဲ့လိုမျိုးပြောတယ်ဒါပေမဲ့အခုဖြစ်သွားတဲ့အတိုင်းအတာမျိုးမှာအစိုးရနဲ့ဆွေးနွေးလို့ရှိရင်တော့မှပဲတချိန်ဆွေးနွေးလို့မရရင်နောက်ထပ်ညှိနှိုင်းကြတဲ့အနေအထားမျိုးပေါ့ဒါပေမဲ့အခုအချင်းချင်းတိုင်းရင်းသားအချင်းချင်းကြားမှာကြတော့အဲ့လိုနောက်ထပ်ညှိနှိုင်းတဲ့အနေအထားမျိုးပေါ့နဲ့ရုတ်တရက်ကြီးခွဲထွက်လိုက်တဲ့ပုံစံမျိုးဖြစ်သွားတယ်ဗျဆိုတော့ဘာလို့ပြန်ဆွေးရင်စရာရှိလဲဆိုတော့နောက်ထပ်ဆွေးနွေးမယ်ညီငယ်လုပ်ငန်းစဉ်တွေမှာ KNU ကဒါတွေကိုသဘောတူပါတယ်ဟိုဒီတက်ပေါင်းစုကသဘောမတူပါဘူးဆိုတဲ့ပြဿနာတွေကပို့ပြီးတော့ဖြစ်လာနိုင်တဲ့အနေအထားမျိုးတွေဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အခုကတီးတန့်ဖြစ်သွားပြီလို့ KNU ကဆိုတော့အဲ့ဒီမှာဆွေးနွေးတဲ့အတိုင်းအတာတွေမှာလည်းဟိုသဘောတူတာမတူတာပေါ့နော်ဟိုအမြန်လက်မှတ်ထိုးမယ်မထိုးဘူးဆိုတာမျိုးတွေကပို့ပြီးတော့ရှုပ်ထွေးလာနိုင်တယ်။ဥမာနေဆက်ဒီမှာထွက်နေတဲ့သတင်းမျိုးဆိုလို့ရှိရင် KNU ထဲမှာတောင်မှပဲ
ဟိုဒီဖွဲ့ကနေခွဲထွက်ပြီးတော့မှဒီကြအဲ့လိုမျိုးအမြန်ဆုံးလက်မှတ်ထိုးခြင်းလဲဆိုတဲ့အဖွဲ့လက်ရှိနေဆိုပြီးသတင်းတွေထွက်နေရရှိတယ်ကျွန်တော်ထင်တာတော့ခုကိစ္စညီညာရေးအနေနဲ့များတော့ထိခိုက်နိုင်နေပြဘာကြောင့်လဲဆိုထိခိုက်နိုင်နေဆိုတော့အစိုးရဘက်မှလည်းထိခိုက်နိုင်တာပဲဘာကြောင့် KNU ကတကယ်လို့ဒါဒီဟာကိုဒီအဖွဲ့ကခွဲထွက်ပြီးတော့လက်မှတ်သေးချထိုးမယ်ဆိုရင်နိုင်ငံတကာနဲ့ကျွန်တော်တို့ဒီသူ့ရဲ့ငြိမ်းချမ်းရေးကိုထောက်ပံ့ထားတဲ့အဖွဲ့အစည်းလိုချင်တာအဲ့ဒါမဟုတ်ဘူးဗျတဖွဲ့ချင်းထိုးတာမျိုးမဟုတ်ဘူးသူတို့လိုချင်တာအကုန်လုံး Federal ပါကေကေနယူဒီထက်ခွဲထုတ်ပြီးတိုင်းသားတွေရခွဲထုတ်ပြီးလုံမယ်ဆိုရင်လည်းဒါမှားတယ်လို့ရလို့ကျွန်တော်ထင်တယ်သူတို့လုံမယ်ဆိုရင်လည်းဒါဘလူးကလက်ခံလို့ရတဲ့ကိစ္စမျိုးမဟုတ်ဘူးနေရှင်းဝိုင်းအနေနဲ့တော့ဖြစ်လာမှာမဟုတ်အများအဝေးပန်းစရာဖြစ်လာလိမ့်မယ်ကျွန်တော်မြင်တယ်အခုကဘာကြောင့်လဲဆိုတော့ဒီပြီးခဲ့တဲ့ရပ်ပိုင်းတွင်းကပဲဒီသမ္မတဦးသိန်းစိန်နဲ့ပေါ့နော်
တဲ့သဘောမျိုးပေါ့ဆိုတော့တစ်ဖက်ကခုနကိုရမန်ပြောသလိုပဲဟလာဒီအစိုးရအနေနဲ့အဖွဲ့တွေကွဲသွားလို့ရှိရင်ပို့ပြီးတော့လောက်အောင်ခက်ခဲမယ်လို့ကျွန်တော်တို့တချို့သုံးသပ်သူတွေကလည်းပြောပြတာရှိတယ်အဖွဲ့စုစုစည်းစည်းနေဆိုလို့ရှိရင်လက်မှတ်ထိုးရတာလည်းပို့လွယ်တယ်ပို့ပြီးတော့လည်းခိုင်မာမှုရှိတယ်နိုင်ငံတကာယုံကြည်မှုလည်းပို့ရမယ်ပေါ့မြို့သားတော့အမှန်ပဲအစိုးရအနေနဲ့ဘာကြောင့် KNU ခေါင်းဆောင်တွေကိုကကွေးဥစည်းချုပ်ကိုအစိုးရကို6ချိန်တော့တွေ့KNU ကိုတွေ့လားတို့တူတူတူဖွဲ့တွေထထူးတဲ့ထူးတဲ့ဖွဲ့ဖြစ်ပါဝါကိုကျွန်တော်တို့သူတို့တွေ့တာ3-5ချိန်ရှိပြီ KNU ကတော့အများဆုံးပေါ့ဒါပေမဲ့ KNU လို့ဖွဲ့မျိုးဒီမွန်ပြည်သူလို့ဖွဲ့မျိုးသူတို့ဘယ်လောက်တွေ့တယ်လဲအဲကြောင့်ဒီဝါရီနဲ့ KNU ပဲသူတို့ရွေးတွေ့နေတယ်လဲဆိုတော့စဉ်းစားစရာလို့ကျွန်တော်မြင်တယ်ဒါကတော့တိုင်းရင်းသားတွေအပေါ်မှာကိုကဟိုခွဲခြားဆက်ဆံတဲ့သဘောမျိုးကိုတက်ရောက်နေတယ်ဗျအများမြင်မှာလဲပေါ့လေဒီမှာ KNU နဲ့ဟိုKNU နဲ့ဆိုလို့ရှိရင်သမရနဲ့လည်း5ချိန်လောက်တွေ့တယ်ဟိုကာကြုတ်နဲ့လည်း5ချိန်6ချိန်လောက်ဟိုတွေ့တယ်တခြားတိုင်းရင်းသားခေါင်းဆောင်တက်ဖွဲ့တွေလည်းအများကြီးရှိတယ်ဒါပေမဲ့အဲ့ဒီအဖွဲ့တွေကြတော့ဒီလိုတွေ့ဆုံခွင့်တွေမရှိဘူးတွေ့ဆုံခွင့်တွေလည်းမဖန်တီးပေးကြဘူးဆိုတော့အဲ့ဒါကြီးဂျာထဲမှာကခွဲခြားဆက်ဆံတဲ့ပုံစံမျိုးတွေဖြစ်နေရဟိုအစိုးရတော့ငြိမ်းချမ်းလုပ်ငန်းစဉ်မှာအစတည်းကသူတို့စလုပ်ကြတဲ့ပြောကြတာပေါ့လေ all inclusive ပေါ့အလုံးပါဝင်နဲ့ငြိမ်းချမ်းရေးအလုံးပါဝင်ရမယ်ဆိုတဲ့သဘောမျိုးပေါ့ဒါပေမဲ့အဲ့ဒီထဲမှာကဟိုခွဲခြားဆက်ဆံမှုတွေရှိတယ်တိုင်းရင်းသားကောင်းဆောင်တွေပေါ်မှာခုနပြောသလိုမျိုးပေါ့ဒီအဖွဲ့အထူးပုံစံမျိုးဖြစ်နေ KNU တို့ WA တို့ဆိုလို့ရှိရင်ပေါ့လေအခုအပြင် WA တို့ဆိုလို့ရှိရင်လည်းဒီ NCCD ထဲမှာမပါတဲ့အပြင်နေပြီးတော့လက်မှတ်ထိုးမဲ့အဖွဲ့ပေါ့လေအခုက KNU ကလည်းဒီလိုမျိုးဒီဟို UNF ကထွက်လိုက်ပြီဆိုတော့အဲ့လိုအဖွဲ့မျိုးလည်းဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့လေဖြစ်ဖို့အခြေအနေလည်းများတယ်ကျွန်တော်မြင်တော့ဒီလိုမျိုးတွစ်ဆုံချင်းခွဲခြားတွစ်ဆုံချင်းရဲ့အကျိုးဆက်ရလာကခုနကလို KNU လို့အဖွဲ့မျိုးထဲမှာဟိုကလက်မှတ်ထိုးမယ်တိုင်းရင်းသားတွေနဲ့ KNU နဲ့ကွဲသွားမယ်အဲ့ဒါအပြင်ကိုထပ်ပြီး KNU ထဲမှာနှစ်ဖွဲ့ကွဲနိုင်တဲ့အလားအလာလို့အများပြောနေကြတယ်အဲ့ဒါကောင်းတဲ့အလားအလာတော့မဟုတ်ဘူးဒီ impact က KNU ဘက်မှာကိုပဲလူမျိုးလိုနှစ်ချမ်းဟိုကွဲသွားမယ်ဆိုလို့ရှိရင်ဟလာတနတ်တန်လေးပြန်ပြီးတော့ပေါ်လာနိုင်တယ်လက်ရှိရထားတဲ့အခြေအနေတွေကနေပြီးတော့ဆုတ်ယုတ်သွားနိုင်တဲ့အနေအထားရှိတယ်။ဒါကအစိုးရအတွက်လည်းမကောင်းသလိုဟာဒီတိုင်းရင်းသားလက်နက်ကိုင်တွေအဖွဲ့အတွက်လည်းမကောင်းဘူး။အထူးသဖြင့်ကတော့ဒီဒေသခံတိုင်းရင်းသားပြည်သူတွေပေါ့။ပြည်သူတွေပေါ့။အဲ့တော့တနိုင်ငံလုံးပြည်သူတွေနဲ့တနိုင်ငံလုံးမှာရှိနေတဲ့ဒေသခံတွေနိုင်ငံသူနိုင်ငံသားတွေနိုင်ငံတကာကအဖွဲ့အစည်းတွေအားလုံးကမြန်မာနိုင်ငံမှာဒီအများဆုံးနည်းနဲ့တနည်းဒီတနိုင်ငံလုံးတိုင်းတာအဖြစ်ကရစေးတွေအကောင့်တွေပို့ပြီးတော့ငင်းငင်းဖြစ်စင်ကြီးကိုမြန်မြန်အောင်မြင်အောင်ဖြစ်စေချင်ကြတာ။အဲ့တမနာဦးသိန်းစီရဲ့ဒါလို့သူဖြစ်အောင်ကြိုးစားနေပါတယ်လို့တစ်ဖက်ကပြောတယ်။ဒီလိုအခြေအနေတွေမှာဒီလိုမျိုးတိုင်းသားအဖွဲ့အစည်းတွေအတွင်းမှာသဘောထားကွဲလွဲမှုတွေအစိုးရအနေဖြင့်တီချာခွဲပြီးတော့ခွဲခြားဆက်ဆံမှုထိတွေ့မှုတွေဟာတနိုင်ငံလုံးတိုင်းတာပြစ်ခတ်ရစဲရည်တွေနဲ့ဒီငင်းငင်းဖြစ်စင်နေပုံမှာတော့အနည်းငယ်များထိကိုက်သွားနိုင်တယ်လို့ကျွန်တော်တို့သုံးသပ်ရင်လည်းဒီဘက်ဒိတ်လိုင်းစီစဉ်ကိုကျွန်တော်ဆုံးသတ်လိုက်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။